ာလအနေနဲ့ရတယ်ဒီကိစ္စကမုံဘုကိစ္စဖြစ်ရတာဝါကမြောက်ပြီးလို့ဖြစ်ရတာပဲဆိုတဲ့အသက်တည်အထောက်ပံ့တယ်သူကပြတယ်သူကဘာနဲ့ပြတယ်ဆိုတော့ပန်ဆန်းမှာဝါနဲ့သူနဲ့အစီဝေးလောက်ထားတယ်ဟာဒီအတန်ခံထားတယ်သူကအဲ့မှာဦးကြောင်ကြီးလိုင်းကိုဦးပေါ့ကြီးချမ်းလို့ဟိုကဦးလီစည်းကိုပြောတယ်ပြောကြားချက်တယ်အဲ့ကက်ဆက်တွေခွင့်ပြီးသူကခွင့်ပြခွင့်ချတယ်ခွင့်ချတဲ့ဟာမျိုးသူကလောက်ခဲ့တာရှိပါတယ်နောက်ပိုင်းမှာဝါတပ်ဖွဲ့တွေက1995မှာတက်ကလည်းဝင်ရောက်လာတယ်ဝါကနေပြောကြတယ်ပြန်ရုပ်တာကျွန်တော်တို့ရှိခဲ့ပါတယ်1995မှာပဲကျွန်တော်တို့ဥယံဘူးလျာအနေနဲ့မြန်မာနိုင်ငံအစိုးရအချက်လေးချက်တင်ပြတယ်အဓိကတော့တပတ်တစ်ကတော့ကိုကအထူးဒေသတက်ဟာနိုင်ငံတော်ရဲ့ဥဆောင်မှုအောက်မှာတည်နေဒီနံပါတ်2အနေနဲ့နိုင်ငံတော်အစိုးရနဲ့ပတ်သက်တဲ့ဟောင်းများကိုထိမ့်သိမ်းဆောင်ရွက်တယ်နံပါတ်30အနေနဲ့တော့သူ့ရဲ့တပ်ဖွဲ့တွေကိုလက်စားဒေသလက်နက်ကရဲအဖြစ်ဖွဲ့စည်းပေးပါနံပါတ်၄ကတော့ပြန်လုံကြိုင်းလက်နက်ခေရန်ကိုတော်အစိုးရရဲ့စီမံခန့်ခွဲမှုအောက်ကိုအပ်ပါတယ်ဆိုတော့သူ့အနေနဲ့ပြောပါတယ်အဲလိုဆောင်ရွက်ပြီးတဲ့နောက်မှာကျွန်တော်တို့1995နိုဝင်ဘာလ29ရက်နေ့မှာဖုန်ရံအရေးခင်းကြောင့်1992ခုနှစ်မှာလည်းဒီလောက်ကန်ဒေသပေါ့နော်လောက်ကန်ဒေသကိုကန့်ပြီးပါဒေသကန့်ပြီးသူကတော်တော်လင့်လာတယ်1995ခုနှစ်မှာလည်းတိုက်ပွဲတွေအများကြီးဖြစ်ပြီးတော့လင့်လာတယ်ဒါကြောင့်မလို့ခုနကဥယျာဉ်မူလရဲ့နိုင်ငံတော်အစိုးရဘက်တင်ပြချက်ဒီပြည်သူလူထုရဲ့အိုက်ဒေတာမှာရှိတဲ့ပြည်သူလူထုရဲ့လူအချက်အရာတတ်မလို့အနေနဲ့နှစ်ဖက်တပ်ဖွဲ့တွေကိုဝင်ရောက်ထိန်းသိမ်းရပါတယ်။မရောက်ထိန်းသိမ်းပြီးတတ်မလို့အနေနဲ့အဲ့ဒီအချိန်ကြာမှာကျွန်တော်ကအိုးကန့်ထိပါတယ်လို့တတ်မလို့အနေနဲ့ဒါဝင်ရောက်ခဲ့တာဖြစ်တယ်။ဝင်ရောက်ခဲ့တဲ့အဓိကအကြောင်းကလည်းဒီအိုးကန့်ဒေတာမှာဒီမျိုးနွယ်စုနဲ့စုကြားမှာဖြစ်နေတဲ့တိုက်ပွဲတွေကြောင့်အိုးကန့်ဒေတာပြီးထောင်းလုံးပေါင်းတည်တယ်။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ဝင်ရောက်ခဲ့ဖြစ်တယ်။ဟောကူက95ဘာလ29ရက်နေ့မှာကျွန်တော်အနေနဲ့အုပ်ချုပ်ရေးအခွင့်အရေးဖွဲ့စည်းရပါတယ်။လောက်ကိုင်းခရိုင်ချီစီယုံဝင်းနဲ့အုပ်ချုပ်ရေးကော်မတီဆိုပြီးလောက်ကိုင်းကုန်းချမ်းချင်းရွှေဘော်တို့မှာကျွန်တော်ဖွဲ့စည်းရတယ်။ဖွဲ့စည်းပြီးတော့ဆောင်ရွက်ခဲ့ရပါတယ်။1995ဒီဇင်ဘာလ4ရက်နေ့မှာတော့အဲဒီတော့ကျွန်တော်နိုင်ငံတော်အေဂျင့်တာနဲ့ဖွင့်ပြွေးကောင်စီအတွင်းမှုတက်ဒုတိယဘုံချုပ်ကြီးခင်ညွန့်အနေနဲ့လာရှိုးရွှေလီရိတ်တာမှာခုနပြောတဲ့ကိုကန့်ဒေတာမှာရှိတဲ့ခေါင်းဆောင်အဲ့တော့လက်ရှိခေါင်းဆောင်တွေပုံကြားရှင်ပုံအပွက်ရံမိုးလျံကြံပက်ပြီးရင်ကိုယ့်ဘက်မှာရှိတဲ့ကျွန်တော်တို့မုံကိုအရေးကင်းဖြစ်ကြတော့ခေါင်းဆောင်ဖြစ်ခဲ့တဲ့မုံစာလအဲ့ဒီလိုကျွန်တော်တို့ခေါ်တွေ့ပါတယ်ဒီစကား၄ရက်နေမှာခေါ်တွေ့တယ်ဒီစကား9ရက်နေမှာခေါ်တွေ့တယ်ခေါ်တွေ့ပြီးတော့ကနောက်တစ်ပြိပက်ခါတွေဖြစ်ပွားလို့ခက်နေပြီးဖွဲ့ခဲ့ပုံကြားရှင်အပွဲကိုလောက်ကိုင်းနဲ့ချင်းရွှေတို့ဒီသာရံမိုးလျံအပွဲကိုပုံကြားဒီသာမုံစာလာဖွဲ့ကိုမုံကိုနဲ့တန်တဲ့အနောက်ချမ်းဒေသကိုနေမီခွဲပြလိုက်ခွဲပြလိုက်တဲ့အခါမှာဒါပြိပက်ခါတွေထိုက်တန်တဲ့နောက်ပြင်းပြန်သွားတယ်အဲ့လိုမျိုးနေမီခွဲပြတဲ့အခါမှာ1992-90ဖုန်ရံရေးခဲတော့ကဖွဲ့ပြသွားတဲ့ဖုန်ကြားရှင်ကပြန်ပြအနာရောက်အဲ့ဒီအချိန်မှာဖုန်ကြားရှင်အနေနဲ့ကိုကံမှာကိုကံဦးစည်းဖွဲ့ပေါ့ဒီဖွဲ့ကိုဖွဲ့17ဦးနဲ့ဖွဲ့သွားခဲ့တာတွေ့ပါတယ်ခုနပြောတဲ့ဖုန်ကြားရှင်ခွဲရဒီဖုံခွဲရလိပြီးရံခွဲရလိပြီးပါပါတယ်အများစုကတော့ကျွန်တော်တို့ဖုံခွဲရလိပြီးပဲပါတယ်အဲ့ဒါပုံကြားရှင်ကဥက္ကဋ္ဌဒုတိယဥက္ကဋ္ဌက9ရောက်တော့ရှိပါတယ်ပုံကြားဖူးဒုတိယဥက္ကဋ္ဌပယ်ဆောက်ချင်ဒုတိယဥက္ကဋ္ဌဒါတော့ရံခွဲရဖြစ်တယ်ဖုံတာရှင်ဒုတိယဥက္ကဋ္ဌဒါတော့ခု2023ခုနှစ်ပြိပတ်ကောင်ကိုဒါစတင်ခဲ့တဲ့ဒါပုံကြားရှင်ရဲ့ပါဖြစ်ပါပုံတာရှင်ကအိုက်ကရန်ဒုတိယဥက္ကဋ္ဌလောက်ကြာဖြစ်တယ်အဲ့ဒီမှာထူးခြားတဲ့အခုကတော့စေဝူးစည်းအခွက်စေဝူးစည်းအခွက်မှာခုနကပြောရန်အုပ်စုဝလူတွေပဲတွေ့ရပါတယ်။ဒါရန်ရှောက်ရင်တို့စစ်စမ်းတို့ဂျန်ကွာဖူးတို့ဒီအခွက်တွေပဲတွေ့ရပါတယ်။ဒါလည်းပြီးတဲ့နောက်မှာအောင်ကြားရှင်အနေနဲ့ကိုကန့်ဒီသမှာပြန်လို့ကြတယ်တို့ဒါအာဏာရရှိလာခဲ့တယ်။အာဏာရရှိလာခဲ့ပြီးထောင်ပြည့်နေမှာထပ်ပြီးတော့ဒီကိုကန့်ဒီသရဲ့ဥတော်ဘုံမူးဘူးဒီသမှာထပ်ပြီးတော့ကျွန်တော်ပြိပကတ်ထားဖြစ်တယ်အဲ့တော့2000ပြည့်နှစ်အောက်တိုဘာလ24ရက်နေ့မှာဒီမုံဘိုးဒေတာမှာမုံစာလာစေဝူးကျော်ဖြစ်တဲ့ဒီနေမင်းကဒုတိယစေဝူးကျော်ဖြစ်တယ်အဲ့ဒီအချိန်မှာအချင်းချင်းသူတို့အာဏာလုပ်ကြတယ်ဒီနေမင်းကစတိုက်တာပေါ့အတက်မတော်နေနေလဲဝင်ရောက်ထိမ့်သိမ်းခဲ့တာရှိတယ်နောက်ပိုင်းမှာဒါနှစ်ဖက်အခွဲတွေသူတို့နိုင်ငံတွေစောက်ပါလို့ကြပြန်သွားတော့ကရှိခဲ့ပါတယ်ခုနပြောတဲ့ဒါ95ပြီးတော့ကြတယ်သူတို့အမေဒီလေကြရဖွဲ့ပြီးအုပ်ချုပ်ခဲ့ပြီးတဲ့နောက်ပိုင်းမှာပုံကြားရှင်အနေနဲ့အာဏာရလာပြီး
တကယ်တော့အဲ့ဒီအပွဲထဲမှာတော့တကယ်အန္တရာယ်ရှိဆုံးလူကသူနဲ့သူ့သားပဲဖြစ်တယ်အန္တရာယ်နဲ့စည်ရေးဌာနကိုသူ့သားဖြစ်တဲ့ဖုန်တာရှင်ကပဲဦးစီးတာဖြစ်တယ်သူဖွဲ့ထားတဲ့ဘုံပေါ်မှာသူတို့ဖုန်ပေါ်ရံပေါ်တော့ပါတယ်သို့တော့ဘုံကော်မတီနဲ့လုံးဝမတိုင်ဘူးစည်ရေးကိစ္စကိုသူ့ဘက်တော့ဆုံးဖြတ်ပြီးလုပ်တာရှိတယ်2008-2009မှာအဲ့ဒီကမှလက်နဲ့ခရံကိစ္စနဲ့မူရင်းစီမှာပြတ်တယ်ဆက်တယ်တဲ့2008ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာလောက်ကိုင်းတုံးချိန်ကျွန်တော်တို့ M32 တနက်လက်တရာနေပါတော့ကျွန်တော်တို့မိတယ်ပြီးရင်ကျွန်တော်တို့တစ်ဖက်နိုင်ငံပေါ့တစ်ဖက်နိုင်ငံနဲ့ဒါအိုက်နေတူလည်းဆက်ပိုးရနေကျွန်တော်တို့ဝင်ကြီးအဆင့်စီဝေးလောက်ပါစီဝေးလောက်တဲ့အခါမှာကျွန်တော်တို့တစ်ဖက်နိုင်ငံရဲ့တည်ငြိမ်မှုကိုမြန်မာနိုင်ငံထဲမှာရှိတဲ့တည်ငြိမ်ဖို့ဆောင်တဲ့တရားရန်လုံးကျိုင်းဒေသမှာလက်နဲ့စိတ်ရုံကတည်ထောင်နေတယ်တစ်ဖက်နိုင်ငံလေးကလည်းဒီရန်လုံးကျိုင်းဒေသမှာလက်နဲ့စိတ်ရုံပြီးထောင်နေတဲ့ဒင်းကိုပြီးတဲ့ဒီဘက်ကလည်းရအဲ့စိတ်ရုံကိုကျွန်တော်တို့တွားပြီးတော့ကြစစ်ဆေးဖို့အတွက်ရှေ့မြောက်တိုင်းစစ်ခန်းထဲကိုတိုင်းလို့ပါပေါ်ကူလာကူရဲ့နေရာလေး17ရက်နေ့အထိကျွန်တော်တို့တွားရောက်ခဲ့တယ်ဒါပေမဲ့ဒါဥပုံကြားရှင်တွေတွေ့ရတာမရှိဘူးဒီမှာကျွန်တော်တို့အနေနဲ့ဒီလက်နဲ့စိတ်ရုံနဲ့ပတ်သက်လို့ကြဒါနိုင်ငံတော်အစိုးရအနေနဲ့အရေးယူဆောင်ရမယ်လို့ပြောရတာမှာဒီလောက်ကန်ဒေတာတစ်ခုလုံးကိုပေါ့နော်ဒီခွန်ကြားရှင်တက်ဖွဲ့လေးအနေနဲ့လောက်ကန်ဒေတာတစ်ခုလုံးကိုဒီအစိုးရတက်ဖွဲ့လေးကိုပြန်လည်တိုက်ခိုက်တော့မယ်ဒါမတိမငြိမ်ဖြစ်တော့မယ်ဆိုလို့ကြလောက်ကန်ဒေတာမှာရိုးရိုးနဲ့ကျွန်တော်တစ်ဖက်နိုင်ငံတွေကိုထွက်ပြေးရတာမျိုးတွေရှိခဲ့ပြီးတော့ဩဂုတ်လ25ရက်နေ့မှာသူ့အနေနဲ့ပေါ့နော်ရခိုင်တော့ကလည်းဒီပထမပုံရရေးခဲ့ပါတယ်ဒီဒေတာမှာသူ့အာဏာရနေတဲ့အချိန်မှာသူအနာရနေတဲ့အချိန်မှာစီယုံမှုပေါင်းတာမလုပ်ခဲ့ဘူးအောက်ခြေတပ်သားတွေကိုစီယုံမှုလည်းမရှိခဲ့ဘူးဒါအပြင်သူတို့သူ့အနေနဲ့ဒေသခံပြည်သူလူထုနဲ့ပတ်သက်ပြီးတော့ထောက်ခံအားနည်းခဲ့တယ်ဒေသခံပြည်သူလူထုနဲ့ပတ်သက်ပြီးနှိပ်စက်မှုတွေများခဲ့တဲ့အတွက်ဒီအနာဆုံးလုပ်ပြီးပြန်သွားတယ်1990လောက်မှပြန်ရတယ်95မှာပြန်ရတဲ့အခါမှာလည်း2008-2009လောက်မှာသူတို့လောက်ကန်ဒေသအနေနဲ့ထူးခြားတဲ့တိုးတက်မှုတစ်ခုမှမရှိခဲ့ဘူးမရှိခဲ့တဲ့အခါမှာသူ့အနေနဲ့လည်းထောက်ခံမှုအရာရှိခဲ့ဘူးဩဂုတ်လ25ရက်နေ့မှာထပ်ပြောကြအိုက်ဒီသားကိုထပ်ပြီးရတယ်အဲဒီဩဂုတ်လ29ရက်နေ့မှာရန်လုံကျိုင်းခိတ်မှာရှိတဲ့ရဲ38ယောက်ကိုတစားခံအဖြစ်သူကဖမ်းသွားတယ်ဖမ်းသွားပြီးရဲ14ယောက်ကိုကျွန်တော်တို့ရဲဆက်ဆက်တတ်တော့မရှိဒါကြောင့်မလို့မြန်မာနိုင်ငံအစိုးရအနေနဲ့သူ့ကိုအမှုဖွင့်ပြီးအရေးယူခဲ့တယ်ပြီးတော့လည်းရခိုင်ပြည်နယ်ကနေရပါအထူးဒေသကြီးမိုင်းငါဘက်ဘက်ကိုထွက်ပြေးတာဖြစ်ပါတယ်ထွက်ပြေးတဲ့အချိန်မှာတော့2009ဩဂုတ်လ24ရက်နေ့မှာတော့မန္တလေးကစိုးရနေတယ်ဒါကိုကဒေတာကကြံခဲ့တဲ့အုပ်ချုပ်ရေးဖွင့်တဲ့တိုင်းမျိုးကကိုကဒေတာယာယီဦးစီးကော်မတီကိုဖွဲ့ပြလိုက်တယ်အဲ့ချိန်မှာတော့ဦးပယ်စောက်ချိန်ကဥက္ကဋ္ဌဖြစ်လာတယ်ပြီးရင်ကျွန်တော်တို့စတူဦးပါတယ်အဲ့စတူဦးလုံးမှာလည်းဒီကိုကဒေတာဦးစီးကစတူဦးလုံးမှာလည်းပြောရအောင်မြန်မာတယောက်မှာပါအဲ့စတူဦးလုံးဟာလည်းရခိုင်နှောင်းကကျွန်တော်တို့ပုံကြားရှင်ဖွဲ့ပြထားတယ်ပုဂ္ဂံအခွဲ့ဒါခေါင်းဆောင်ကြီးပဲပုဂ္ဂံအခွဲ့ရခုနပြောတဲ့ခေါင်းဆောင်ကြီးဖြစ်တယ်ခေါင်းဆောင်အဟောင်းကြီးဝင်တယ်လို့ပြန်ခန့်ကြရမှာဖြစ်တယ်အဲ့တော့ကြသူ့ရဲ့စီယုံမှုအနေထားသူ့ရဲ့ထောက်ခံမှုအနေထားဒီအပြောနဲ့အလုံးနဲ့လက်တွေ့ညီမှုကြီးဆိုတဲ့အနေထားမျိုးကိုအိုက်ခဲ့တိုင်းစပြီးကြီးနိုင်တယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့လိုလောက်ကခါမှာကျွန်တော်ဒီ2019ဒီဇင်ဘာလ4ရက်နေ့မှာတော့အိုက်ဒေတာမှာခရယဝင်ပေါ့လေဒါဆောင်တပ်ဖွဲ့တွေကျွန်တော်ဖွဲ့စည်းခဲ့တာရှိတယ်ခုနပြောတဲ့တပ်ဖွဲ့အနေနဲ့လည်းဒီပုံကြားရှင်ကလည်းထွက်ပြေးပြုံးကြဒီသူ့ရဲ့တပ်ဖွဲ့လေးကိုပြန်လည်တည်ထောင်လာတယ်ရှိရဲ့ပြန်လည်ပြီးတော့ကြာဒါအခုဒီရအောင်လုပ်ခဲ့တာလည်းရှိရဲ့မိုင်းလားဒေတာမှာခိုးလုံပြီးတော့ကြာဒါတပ်ဒီဖွဲ့စည်းကြတယ်ရှိရဲ့ဒီခြားထဲမှာကျွန်တော်တို့အစိုးရနဲ့ခုနပြောတဲ့ကိုကံဦးစီးဖွဲ့ကိုလုံခြံတပ်ဖြတ်မှုတွေလုပ်ခဲ့တာရှိရဲ့ဒီ2009ခုနှစ်မှာဆိုရင်ကျွန်တော်တို့ကိုကံမျိုးရောဖုံးခွဲဖို့တွက်လာတဲ့အခွက်တစ်ဖွဲ့ကိုကျွန်တော်တုံးချေပြုတ်တယ်မမိဟဲ့အဲ့ဒီကပုံခွဲတဲ့ခေရခံပုံခွဲမဲ့တရားခံတရားပြီးလိုက်တယ်အဲ့ဒီပုံခွဲမဲ့တရားခံကိုဒါစစ်ဆေးကြည့်တဲ့အခါမှာဖုံတာရှင်ခုခုဦးစီးနေတဲ့ဖုံတာရှင်လွတ်ခဲ့တာကိုလည်းသိရတယ်2013ခုနှစ်ဒီဇင်ဘာလ19ရက်နေ့မှာကိုလုံကရာကိုထော်လာခြင်းမှာရဟန်းကြီးတည်ပုံခွဲဖို့လုပ်တယ်သူတို့ချိန်ကြိုက်တာလွဲသွားကြတာဒါအရောက်ကြီးခိုင်ခိုင်းရတော့အခုမှာကျွန်တော်ကွဲသွားတဲ့ဖြစ်စဉ်မျိုးတွေရှိခဲ့တယ်အစိုးရကိုစန့်ကျင်တဲ့ဟာတွေပြီးရင်ဒီဘုကဒေတာမှာသူအန္နာလက်လွတ်ခဲ့ရတော့ပြောရတော့သူ့ရဲ့အတုံးကြမှုကြောင့်သူအန္နာလက်လွတ်ခဲ့ရတော့အခဲမကြီးတဲ့
လူမျိုးစုလိုက်ဖြစ်ပွားခဲ့တဲ့ဟာဒါတွေအပေါ်မှာအခဲမကျေနိုင်နေတဲ့ကျွန်တော်တို့2014လောက်ကတည်းကစတင်ပြုလုပ်နေရပြီကျွန်တော်တို့တွေ့ရတယ်2014ဒီဇင်ဘာလ29ရက်မှာဒီပုံကြားရှင်ကတရုတ်နိုင်ငံရဲ့တင်ထားတာတခုပြီးတော့ global တိုင်းနဲ့တွေ့တယ်တွေ့ပြီးတော့ကြဒီအသူတို့အနေနဲ့ဒါကိုကံဒီကောင်ထောင်းပြန်တိုက်မယ်ဆိုတော့တို့ရည်မှန်းချက်ဒီပါပြောခဲ့တာတွေ့ကျွန်တော်တို့တွေ့ခဲ့ရ2015မှာစတင်ပြီးတော့ကျွန်တော်တို့ဝါကဖြန့်လာမှုတွေပြုလုပ်လာတယ်နောက်က2015ဖေဖော်ဝါရီလမှာကျွန်တော်တို့တောက်ရွှေပြည်သူစစ်ကိုလက်နက်သိမ်းပြီးတော့ကြာဖေဖော်ဝါရီ10ရက်နေ့မှာကုန်းကျန်းဒီရတာတပိုင်းမှာကျွန်တော်တို့ဒါစတင်ပြီးတော့တိုက်ခိုက်လာတာမျိုးရှိတယ်အဲ့မှာထိုက်တုံညာခွားလို့ကဖေဖော်ဝါရီ12ရက်နေ့မှာလောက်ကန်တတ်နေအတွင်းကိုကျွန်တော်ရောက်တိုက်ခိုက်ခဲ့တာမျိုးရှိပါတယ်ဒီ2015ဖေဖော်ဝါရီလပေါ့2015ဖေဖော်ဝါရီလကစတင်ခဲ့တဲ့တိုက်ပွဲကဒီ2015မေလထဲမှာကျွန်တော်ပြီးပါတယ်မေလထဲမှာကျွန်တော်ရှင်ခုတ်ထံစီကော်လန်ဒီသားကုန်းမြင့်တွေပေါ့တတ်မလို့ကတင်ပိုက်ပြီးတဲ့နောက်မှာဒီတိုက်ပွဲတွေပြီးသွားတာမျိုးတွေ့ရပါတယ်ဒီ2015ဖြစ်စဉ်မှာလည်းဒီနေ့ဖြစ်နေလို့ပါပဲဒီလိုလန်ဒလာတွေထိုးခဲ့တာတွေလမ်းမဆက်တမှုပြတ်တောင်လုတ်ခဲ့တာတွေဒီလိုလုတ်ခဲ့တဲ့အတွက်ကြောင့်မလို့ဒီဒေသရဲ့ပြည်သူတို့တက်မှုအများကြီးထိခိုက်ခဲ့ရတယ်လို့ဒီကိုကန့်ဒေသမှာတည်ငြိမ်မှုနေပါခဲ့တာဖြစ်ခဲ့ရတာဖြစ်ပါတယ်ခု2023မှာတော့ဒါမျိုးအဲ့လိုထပ်ဖြစ်လာတာတွေ့ရပါတယ်အဒီနေရာမှာကျွန်တော်ပြောချင်တာကတော့သူတို့ရဲ့ရည်ရွယ်ချက်ပေါ့သူတို့ရဲ့ရည်ရွယ်ချက်နဲ့ပတ်သက်လို့ကြာဘာလို့အဓိကထားပြီးအကြောင်းပြရဲဆိုနံပါတ်1ကဘယ်လိုတရုတ်နဲ့မြန်မာနယ်စပ်မှာဖြစ်နေလဲအွန်လိုင်းလောင်းကစားမှုကိုအကြောင်းပြရဲအွန်လိုင်းလောင်းကစားမှုနေနေဖို့ဆိုတဲ့ဟာမျိုးအကြောင်းပြပါတယ်ဒါနဲ့ပတ်သက်ပြီးပြောချင်တာကဒီအွန်လိုင်းလောင်းကစားမှုမှာဘယ်သူတွေပါဝင်ပတ်သက်နေလဲဆိုတာလည်းကျွန်တော်ပြောပြီးဖြစ်ပါတယ်ဒီအွန်လိုင်းလောင်းကစားမှုကမြန်မာတွေကတရုတ်တွေကိုနေနေမှာမဟုတ်ဘူးတရုတ်တွေကမြန်မာတွေကိုနေနေမှာမဟုတ်ဘူးတရုတ်နိုင်ငံထဲမှာအရင်ကအတိုင်းဒီအွန်လိုင်းလောင်းကစားမှုတွေonline လောင်းကစားမှုတွေတပြင်းရာဇဝတ်မှုတွေနဲ့ထွက်ပြေးနေတဲ့ပြည်ပြေးတွေကမြန်မာနိုင်ငံရှိတဲ့ EU အချို့နဲ့လက်နက်ကိုင်အချို့နဲ့ပူးပေါင်းပြီးပြောကြဒါမြန်မာရောတရုတ်ကြည့်သူတွေကိုလိမ်လည်နေတာပဲဖြစ်ဒါကိုကျွန်တော်တို့ကသတိထားဖို့လိုပါမှာဖြစ်ပါတယ်